င်တွေစီပြန်သွားရမှာပါတဲ့24နိုင်အတွင်းတီးအောင်လုပ်ရမယ်တဲ့ဘောရဲ့ပြောရှိသွားတယ်ပြင်ခု visa သွားဝယ်မှရတော့ဒီ challenge ပေါ်မှာပေါ့နော် we အရင်စိတ်လှုပ်ရှားရဲ migrate ကိုသူ့ရုပ်ကိုချီပြီးတော့သူ့သားလက်တအားဖြူရဲဆိုတော့နှစ်တောက်တဲ့အကြောင်းလေးနဲ့လိုက်တယ်ဖတ်လာမယ် resort ကို migrate ကိုအရင်တည်ချင်တယ်အမေဒီကခွဲရှာနေတဲ့ရှာမှာပေါ့နော်ဒါပေမဲ့တော်တော်တော့ဒီမှာတနေရာရရရတော့ကောင်းတော့ပေါ့ Bojan Market to find all of the accessories clothing pieces the clothing items from going center colors တွေစိုးစိုးတွေထင်းထင်းတွေအဲ့လိုတွေတုံးနေလို့တော့ကြောင်းကားကိုလည်းဒီ school bus အဝိုင်းမရမကရှာပြီးတော့ရိုက်တာပေါ့ပြောင်းလဲမှုကတော့အဆအဆုံးပဲပထမ look မှာတုံးထားရောင်နေရောဟိုသပင်းပုံစံရောဒုတိယ look မှာဘာမှပြန်မတုံးထားဆိုအချိန်သေးကြတယ်မင်းမြန်လုပ်ပေးရတယ်ပြန်မရတော့ကျွန်တော်ဒီထဲကနေ5မိနစ်ဆိုထွက်ရတော့ဟုတ်ပြီမကျွန်တော်နောက်ဆုံးတစ်ပတ်ကတော့ပဲညာသူကမိတ်ခွေးခါလဲဟိုကလည်းနောက်ချလာတော့ Nelly ဟို stress ဖြစ်လာတယ်ပုံပုံကတော့မကြည့်နဲ့ပြီးမှလာတော့ကြည့်ဘာလဲမိတ်ကကျတော့မြင်မလဲပုံပြလာတော့ကြည့်ဟိုးလောက်လိုက်တာ